မင်္ဂလာပါရှင်တန်လွင်ခတ်သတင်းဌာနရဲ့တပတ်အတွင်းပြည်내အကြိုင်းလိုက်ထင်ရှားသိထားစရာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်မကရမင်းပါ။ဒီနေ့မှတင်ဆက်ပေးမယ်ကချင်ပြည်내နဲ့ရှမ်းပြည်내ကတပတ်တာလှုပ်လှုပ်ရှားရှားသတင်းတွေကတော့ပင်ပတ်တမနီစက်ယုံရက်တန်ဘိုးပိုးလူငယ်အစီယုံ PYO ကတောင်းဆိုလိုက်ပါတယ်။တော်လှန်ရေးကတိုင်းပြည်လုံးရဲ့စူးစမ်းအားထုတ်မှုပေါ်မှာသာမူတည်တယ်လို့ GNL ကပြောပါတယ်။နမ်ခမ်းမြို့မှာတိုက်ပွဲပြင်းထန်နေပါတယ်။ဆယ်စုနှစ်တစ်ခုကျော်ဆွန့်လွတ်ခဲ့ရတဲ့နယ်မြေတွေကိုကိုကန့်တပ်မတော် MNDA ကပြန်ပြီးထိန်းချုပ်လာနိုင်ပါတယ်။ကမ်တောင်ရစခန်းသိန်းတိုက်ပွဲမှာစစ်ကောင်စီတရင်မှုသေဆုံးခဲ့ပါတယ်။ဒီလိုစိတ်ဝင်စားဖို့ရတဲ့တဲ့င်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။စစ်ကောင်စီကလုပ်ငန်းပြန်လည်ပတ်နိုင်ဖို့စူးစမ်းနေတဲ့ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့နယ်အမှတ်နဲ့တမနီစက်ယုံပင်ပတ်ကိုရက်တန်ပေးဖို့ပိုးလူငယ်အစည်းအရုံးကတောင်းဆိုလိုက်ပါတယ်ပြီးခဲ့တဲ့အောက်တိုဘာလ30ရက်မှာပိုးလူငယ်အစည်းအရုံးပိုးယူ organization ကထုတ်ပြန်ထားတဲ့အစည်းအရုံးခန်းစာမှာနေရာဆုံးရှုံးသွားတဲ့တောင်သူတွေကိုနှစ်နာရီပေးဖို့ကိုလည်းထည့်သွင်းတောင်းဆိုထားတာပါအာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်အတွင်းပင်ပတ်တမနီစက်ယုံပြန်လည်ပတ်ဖို့စစ်ကောင်စီလက်အောက်ခံစက်မှုဝင်ကြီးဌာနနဲ့ရုရှားအခြေစိုက် VO company တို့ကကြိုးပမ်းလာကြပါတယ်စီမံကိန်းကောင်တဲပေါ်ဆောင်ရွက်နေတဲ့ဟိုပုံးနယ်မြေ area ဟာအရင်ကတည်းကမီယိုဖလာစိုက်ပျိုးရေးလုပ်ငန်းတွေလုပ်ကင်ခဲ့တဲ့စိုက်ပျိုးမြေတွေဖြစ်ပြီးတွာလာရေးအဆက်ချာကြတဲ့နေရာဖြစ်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်ရှင်။ဆရာနာရှင်ကြာရှုံးရေးကို UTV တိုက်ပွဲဝင်နေကြတဲ့တော်လှန်ရေးကာလမှာမြောက်ပိုင်းညီတော်မဟာမိတ်သုံးဖွဲ့က2029စစ်စင်ရေးကိုစတင်ခဲ့ပေမဲ့အဆုံးဖြတ်ကတော့တိုင်းပြည်လုံးရဲ့စူးစမ်းအထောက်အမှုပေါ်မှာသာမူတည်လိမ့်မယ်လို့တန်မြတ်သားလွတ်မြောက်ရေးတပ်မတော် GNL ကတိုက်တွန်းပြောဆိုထားပါတယ်။ဒီသတင်းအပြည့်အစုံကိုသတင်းကပြောပြပေးပါမယ်ရှင်။ဆရာနာရှင်ကြာရှုံးရေးကို UTV တိုက်ပွဲဝင်နေကြတဲ့တော်လန်ရေးကာလာမှာမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ကတစ်တုံညာညခွန်စစ်စင်ရေးကိုစတင်ခဲ့ပေမယ်။အစုံဖြတ်ကတော့တိုင်းပြည်လုံးရဲ့စူးစမ်းအထောက်အမှုပေါ်သာမူတည်လိမ့်မယ်လို့တန်အမျိုးသားလွတ်မြောက်ရေးတပ်မတော် DNL ကတိုက်တွန်းပြောဆိုထားပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ဟာမြေပြင်ကစစ်ကောင်စီစခန်းတွေကိုတိုက်ခိုက်သိမ်းပိုက်ဖို့အဓိကရည်ရွယ်တာမဟုတ်ဘဲဆရာနာရှင်ပြောကြားဖို့ထာဝရအမြင့်ပြတ်ဖို့ကိုသာရည်ရွယ်လှုံ့ဆော်နေတာပါ။တန်အမျိုးသားလွတ်မြောက်ရေးတပ်မတော် DNL အနေနဲ့လွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကတည်းကစစ်ကောင်စီတပ်ကိုတွန်းလှန်တိုက်ခိုက်နေပေမဲ့ထင်းတဲ့လောက်ခရီးမပေါက်ခဲ့ပါဘူး။လက်ရှိဖော်ဆောင်နေတဲ့တစ်တုံညာညခွန်စစ်စင်ရေးမှာမြို့ကြီး၃မြို့ကိုလက်လွတ်လိုက်ရပြီလို့စစ်ကောင်စီပြန်ကြားရေးဗိုလ်ချုပ်စွန်မင်းထွန်းကလည်းဝန်ခံထားပြီးစစ်စင်ရဲ့တစ်တုံညာညခွန်ကိုအလုံးကဝန်ရအားပေးနေကြတဲ့အတွက်ဝန်တော်ကုံယူမိတယ်လို့ TNL ပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးတာအိုက်ကျော်ကဆိုပါတယ်ဒီကြောင်မရှိလို့ဒါဒီတင်ပေါ်နဲ့ဟိုအဲဒီတင်ပေါ်နဲ့မလာတာပဲဖြစ်ရတယ်ဘောနော်အဒီအရောဒီအဒီအဆောင်ကုန်တို့ထုတ်တုံးမတက်ခဲ့နေပြီလို့ဆိုတော့ဒါလည်းမမြင်ရတော့ဘောကျွန်တော်တို့ဖော်တဲ့အဲတုံးဖော်တဲ့စာလို့ရှိရင်တော့ဒီဒီဇိုင်းမျိုးလုံးကပူပေါင်းပါဝင်မှုအလုံးပူပေါင်းအပါဝင်မှုအလုံးဒီရဲ့ဟိုကလူလာမှုအလုံးရဲ့ဒီအထုအထုမှုပေါ်များကြီးမှုဒီတော့ကမှုဒီလေးပါဖက်ဖက်ကတော့ဒီဒီအနာရှင်ကိုတွန်းလာနေရတာတွေ့ရတဲ့အတိုင်းပဲဒီအဲ့တက်ပူဒီစီလုံးဘူတော့လိုတယ်ဒီတက်ကိုရန်ချင်းကြီးအဆောင်ရဘူတော့လိုတယ်ပေါ့ပြီးခဲ့တဲ့အော်တိုဘာလာ29ရက်ကစတင်ခဲ့တဲ့တစ်တုံညာနှစ်ခွန်စစ်စင်ရဲအတွင်းရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ချင်းရွှေဟောဖောင်းဆိုင်နဲ့ကျူကုတ်ပန်ဆိုင်စတဲ့မြို့သုံးမြို့ကိုညီနောင်မဟာမိတ်သုံးဘက်ကတိမ့်ပိုက်ထားနိုင်ခဲ့ပါတယ်မဟာဗျူဟာရစုဖွဲ့မှုမပြုလုပ်နိုင်တော့တဲ့စစ်ကောင်စီတပ်တွေဟာရှမ်းပြည်မြောက်ပိုင်းကမဟာမိတ်တပ်တွေနဲ့ PDF တွေဟန်ချက်ညီညီဆင်နွှဲနေတဲ့စစ်စင်ရေးကိုခုခံနိုင်စွမ်းနင်းနေပြီလို့စစ်ရေးတွင်းချင်းသူတို့ကသုံးသပ်ထားပါတယ်။ရှမ်းမြောက်ကတဟုံတို့ထိုးစစ်ဆင်လာတော့သူတို့မှအယူမီဝိုင်းဖြစ်သွားပြီ။ဒါဖက်စစ်တပ်နောက်ဆုံးအခြေအနေပြုတ်ကွဲခြင်းသို့မဟုတ်လက်နက်ချအရှုံးပေးခြင်းသို့မဟုတ်စစ်ကောင်းဆောင်ကိုသူတို့ချင်းချင်းပြန်လည်လှုပ်ချံပြီးတော့တွေ့ဆုံဆွေးနွေးဝဲစကောဟိုင်းတစ်ဆင့်အဖြေရှာခြင်းလမ်းစဉ်ကိုရောက်ဖို့နောက်ဆုံးအချိန်ကိုရောက်နေပြီလို့ကျွန်တော်သုံးသပ်ပါတယ်။ကွမ်းလုံမြို့နယ်တောင်မဲကကံမိုင်းဒေသမှာအထိုင်ချတက်ဆွဲထားတဲ့စစ်ကောင်စီလက်အောက်ခံခလာရ143တယင်တယင်လုံးဟာအော်တိုဗာလ30ရက်မှာညီနောင်မဟာမိတ်သုံးဖက်စီလက်နက်ချအလင်းဝင်လာခဲ့ပါတယ်။ဒါအပြင်ကိုကန့်ဒေသကစစ်ကောင်စီလက်အောက်ခံပြည်သူ့ဆဲအဖွဲ့ဝင်15ဦးဟာလည်းလက်နက်ခရမ်းတွေနဲ့အတူအော်တိုဗာလ31ရက်မှာညီနောင်မဟာမိတ်သုံးဖက်စီလက်နက်ချအလင်းဝင်လာခဲ့တဲ့အတွက်လက်ရှိအချိန်ထိအလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ရှိနေပြီလို့လည်းသိရပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့ထဲမှာစစ်ကောင်စီနဲ့တန်မြို့သားလွတ်မြောက်ရေးတပ်မတော် TNL တို့ကြား
တိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်။ဒီနေ့နိုဝင်ဘာလ3ရက်နေ့မနက်ပိုင်း9နာရီမှာနမ်ခန်းနဲ့မန်ဝင်းကြီးကိုဆက်သွယ်ထားတဲ့ရွှေလီကျွတရကစစ်ကောင်စီတပ်စခန်းကိုတရမျိုးသားလူမျိုးတပ်မတော် TNL ကသိမ်းပိုက်ခဲ့ပြီးနောက်ပိုင်းနမ်ခန်းမြို့ရဲ့အထိတိုက်ပွဲကူးဆက်လာတာပါ။အောင်မြင့်တာရက်ကွက်အပအဝင်နမ်ခန်းမြို့ရဲ့ကိုစစ်ကောင်စီကအောက်တိုဘာ3ရက်မနက်ပိုင်းမှာလေကြောင်းနဲ့လေဆိပ်ထက်မင်းပုံစဲတိုက်ခဲ့ပြီးအောင်မြင့်တာနဲ့ပေါက်တိုက်ရက်ကွက်ထဲမှာဒေသခံတချို့ပိတ်မိနေပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်ကွမ်းလုံးကျေးရွာကဒေသခံအမျိုးသမီးတဦးထိခိုက်ဒဏ်ရာရရှိထားပြီးနောက်ထပ်ထိခိုက်ဒဏ်ရာရရှိထားကြသူတွေရှိသေးပေမဲ့အရေးအတွက်အတိအကျကိုတော့မသိရသေးပါဘူး။လက်ရှိအချိန်မှာလည်းနမ်ခမ်းမြို့ရဲကိုဆက်သွယ်ရေးလိုင်းတွေဖြတ်တောက်ထားပြီးဖုန်းလိုင်းရောအင်တာနက်လိုင်းပါပြတ်တောက်နေပါတယ်ရှင်။တောင်မင်းမနယ်ဇက်ကချင်းရွှေဟော်မြို့အပါဝင်ကိုကန့်ဒေတာတော်တော်များများကို MNDA ကပြန်လည်ထိန်းချုပ်လာနိုင်ခဲ့ပါတယ်။ဒီသတင်းအပြည့်အစုံကိုကောင်းချအောင်ကဆက်လက်ပြောပြပေးပါမယ်ရှင်။တရုတ်မြန်မာနယ်စပ်ကချင်းရွှေဟော်မြို့အပါအဝင်ကိုကန့်ဒေသတော်တော်များများကိုပြန်လည်ထိန်းချုပ်လာနိုင်နေပြီလို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAAC ကသိရပါဗါး2009ခုနှစ်မှာဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်ရဲ့ထိုးစစ်တွေကြောင့် MNDAA ကလောက်ကင်မြို့အပါအဝင်တန်လွင်မြစ်အရှေ့ဘက်ချမ်းမှာရှိတဲ့နေမြေတွေကိုဆွတ်လွတ်ခဲ့ရတာပါ10နှစ်ခွန်ဆစ်စင်ရေးစတင်ခဲ့တဲ့အောက်တိုဘာ28ရက်မနက်ပိုင်းမှာပဲချင်းရွှေဟော်မြို့ကို MNDAA ကထိန်းချုပ်နိုင်ခဲ့ပြီးစစ်စင်ရေးကာလအတွင်းမှာပဲကျူကုတ်ပန်ဆိုင်နဲ့ဖောင်းဆိုင်မျိုးတွေမှာရှိတဲ့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုတိုက်ထုတ်နိုင်ခဲ့တယ်လို့ဆိုပါတယ်။စစ်စင်ရေးကာလ9ရက်ကျော်လာချိန်အထိ MNDAA ကမွန်ဂိုဒေသမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေနဲ့ကွမ်းလုံဘူဟာအခြေဆိုင်ပွင့်စခန်းတွေကိုသိမ်းပိုက်ထားနိုင်ပြီးထိန်းချုပ်ထားနိုင်နေသေးပဲလို့သိရပါတယ်။ကျွန်တော်နေမြေစွန့်ခွာရတာ14နှစ်ရှိပါပြီ14နှစ်ဆိုတော့ကျွန်တော်တို့အိမ်ပြန်ဖို့ကလည်းကျွန်တော်တို့ရဲ့ယူမန်းချက်ပန်းတိုင်တစ်ခုဖြစ်တဲ့ ID ပန်းတိုင်ကိုရောက်အောင်တော့ကျွန်တော်တို့ဆက်လျှောက်မှာပဲဒီကျွန်တော်တို့အဖွဲ့အစည်းအနေနဲ့တော့ဒီချင်းရွှေဖုံမြို့ကိုတော့လုံးဝထိန်းချုပ်ထားနိုင်တဲ့အနေအထားမှာရှိတယ်ဗျာတိန်းနီကိုတော့စီအိုပရေရှင်းနဲ့ဆက်လက်ပေါ်ဆောင်နေစေပါပဲအပြော်မွန်ဂိုဖောင်းဆိုင်မှာရှိတဲ့စစ်ကောင်စီကိုတော့အကုန်လုံးဟိုမောင်းထုတ်လိုက်ပြီးတော့ပြောလို့ရရပေါ့ထိခိုက်ကြဆုံးမှုအခြေအနေတော့ကျွန်တော်အသေးစိတ်မသိရဘူးဒီဥစားပါလဲအဲ့ဒါတင်ကားနဲ့တန်ချက်ကစုစုပေါင်းတော့6ဇီးရှိပါပြီ။မြောက်ပိုင်းမဟာမိတ်၃ဘွဲ့ရဲ့12ခွန်စစ်စင်ရေး9ရက်တာကာလအတွင်းရှမ်းပြည်နယ်မြောက်ပိုင်းတစ်ခွန်ကစစ်ကောင်စီစခန်းပေါင်း100ဝန်းကျင်နဲ့တန်ချက်ကရင်6ဇီးအပါဝင်လက်နက်ခဲယံများပြားသိမ်းပိုင်နိုင်ခဲ့တာပါ။မဟာမိတ်တပ်ဖွဲ့တွေရဲ့တပ်အင်အားတီကြနဲ့စစ်ရေးလှုပ်ရှားမှုသတင်းတွေကိုစစ်ကောင်စီကကြိုသိခဲ့ပေမဲ့ခံစစ်အတွက်အင်အားမစုစည်းနိုင်ခဲ့ဘူးလို့ကြွမ်းကျင်သူတွေကသုံးသပ်ထားကြပါတယ်။ကျွန်တော်တို့အခုဆိုရင်ဒီရှမ်းမြောက်ကပေါ့နော်။မဟာမိတ်၃ဘွဲ့ရဲ့ဒီတိုက်ပွဲပေါ်ဆောင်မှုကစကားစအတွက်အရန်ကိုတုံ့လုပ်ဖို့ကောင်းတဲ့အနေထားကိုရောက်နေအနေထားကိုရောက်နေတော့စစ်ကောင်စီကအင်အားအရန်နဲ့နေပြီအင်အားအရန်နဲ့နေပြီတော့ဒါနည်းနည်းနဲ့ကြဲကြဲဒါဒီလူဦးရဲ့တုံ့ပြန်မှုတွေအပေါ်ကိုသူတို့ကရင်ဆိုင်ထားရတာပေါ့နော်2015ခုနှစ်ဖေဖော်ဝါရီလမှာ MNDAA ကထိုးစစ်ဆင်ခဲ့ဘူးတလို့2023ခုနှစ်ကနေစပြီးမွန်ဂိုဒေသနေရာတချို့မှာအုပ်ချုပ်ရေးရန်တရားထူထောင်ပြီးလှုပ်ရှားနေခဲ့တာဖြစ်ပါတယ်။10နှစ်ခွန်စစ်စင်ရေးမှာတော့ပြည်သူလူထုရဲ့ထောက်ခံမှုရရှိခဲ့တဲ့အပြင်မဟာမိတ်ဖွဲ့တွေနဲ့ဟန်ကျဲညီညီထိုးစစ်ဆင်နိုင်တာကြောင့်အောင်မြင်မှုကြီးကြီးမားမားရနေတာဖြစ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကဆိုပါတယ်။ကျေးဇူးများကျွန်တော်တို့နှစ်ခွန်စီမံကိန်းကတော့တပီလုံးမှာလူထုအုံကြွမှုကြီးအကြီးကျယ်ဖြစ်ပြီးတော့အဲ့ရန်ဒီမှာပြည်သူခွင့်ရေးစစ်ပွဲဖြစ်လာတဲ့အချိန်လေးအောက်မှာပေါ်ပေါက်လာတဲ့လှုပ်ရှားမှုဖြစ်တဲ့အတွက်အရင်နဲ့နော်အမြင့်သားရရောအတွင်းသဘောရရောမတူပါဘူးအခုကလူလူရဲ့ဝိုင်းဝန်းထောက်ခံဒိုင်းနာလက်နိုင်ဖွဲ့စည်းတည်ရဲ့ဒီရဲ့ကျူဇော်မှုကြီးနောက်ပြီးတော့ NUG ရောဒီမိုကရေစီဖွဲ့စည်းတည်ရဲ့နော်ပူပေါင်းပါဝင်မှုကြောင့်ဒီလှုပ်ရှားမှုဟာချိန်တိုအတွင်းမှာအလင်းမြန်အောင်မြင်ကျွန်တော်တို့တိုးတက်နေတာတွေ့ရပါတယ်ဆရာနာသိမ့်ပြီးနောက်ပိုင်းစစ်ပညာသင်ယူလို့တဲ့လူငယ်တွေကို MNDAA ကစစ်တပ်နန်းတွေမှာလက်ခံတင်ကြပေးခဲ့ပြီးကွက်ခိုင်ခရိုင်မှာလည်း PDF တွေပါဝင်တဲ့တပ်မဟာ611ကိုဖွဲ့စည်းနိုင်ခဲ့တယ်လို့အခုနှစ်ဇန်နဝါရီလ1ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။ဆုံးရှုံးသွားတဲ့နေမြေတွေပြန်လည်ရယူနိုင်မှုအတွက်စစ်ကောင်စီကတံပြန်ထိုးစစ်ဆင်မှုစီစဉ်နေပြီးလာရှိုးအခြေစိုက်အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်တရင်းနေအပြင်မန္တလေးစကိုင်းမိထီလာကတပ်တွေကိုပါပြင်းဦးလွင်မြို့ကိုပို့ဆောင်နေပြီးအင်အားထောင်ချီဖြစ်တင်းမှုတွေလှုပ်ဆောင်နေပါတယ်။စစ်ကောင်စီရဲ့မြေပြင်ထိုးစစ်တွေမရောက်လာနိုင်အောင်ပြင်းဦးလွင်ရဲ့နောင်ချိုအဆက်ပြောင်းစုလက်မကြီးပေါ်မှာတအံ့မြို့သားလွတ်မြောက်ရေးတပ်မတော် TNL နဲ့ပြည်သူကာကွယ်ရေးတပ်မတော်မင်္ဂလေးတို့ကကြားဖြတ်တိုက်ခိုက်ဟန်တာနေကြပါလေခင်ဗျာက
ချင်းလက်မတံမတော်ခရိုင်အေနဲ့ရခိုင်တပ်တော် AA ပူးပေါင်းတပ်ဖွဲ့တို့တိုက်ခိုက်သိမ်းပိုက်ခဲ့တဲ့ကန်တော်ရံစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတရင်မှုသေဆုံးခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ထားပါတယ်။အောက်တိုဘာလ31ရက်ကဖြစ်ပွားခဲ့တဲ့၂နာရီခွဲကြာစခန်းသိမ်းတိုက်ပွဲအတွင်းကန်တော်ရံစခန်းကိုဦးဆောင်နေတဲ့စစ်ကောင်စီခမရ38ရဲ့တရင်မှုသေဆုံးခဲ့ပြီးလက်နက်ခဲရနဲ့ဆယ်သုံးဆောင်ပစ္စည်းတွေသိမ်းဆီးရမိခဲ့တယ်လို့ဆိုပါတယ်။ကန်တော်ရံစခန်းဟာစစ်ကောင်စီရဲ့ထောက်ပို့အတွက်အရေးပါတယ်။တက်စကန်တစ်ခုလည်းဖြစ်ပြီးကချင်လွတ်မြောက်ရဲ့တပ်မတော်ခရိုင်အေဌာနချုပ်ရှိရာလိုင်စာမြို့အနီးဝင်းစင်ကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ကူတဲ့အပြင်လေကြောင်းအသုံးပြုပြီးမကြာခဏတိုက်ခိုက်နေပါတယ်။ပြီးခဲ့တဲ့အောက်တိုဘာ20ကလည်းစစ်ကောင်စီရဲ့အဓိကစခန်းတစ်ခုဖြစ်တဲ့အောင်ကြာစခန်းကုန်းကိုခရိုင်ရင်ဦးဆောင်တဲ့ပူပေါင်းတပ်ဖွဲ့ကသိမ်းပိုက်နိုင်ခဲ့ပါတယ်ရှင်။တလင်ကဒရန်ဌာနရဲ့တပတ်အတွင်းပြည်내တိုင်းလိုက်ထင်ရှားသိထားကြတဲ့တဲ့တွေကိုတင်ဆက်ပေးသွားခဲ့ရပဲဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံး BND ရဲ့အမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။